ားလုံးပဲမင်္ဂလာပါဒီနေ့မှာတော့ခန္ဓာကိုယ်အတွက်ရေးပါလာတဲ့တန်တက်အကြောင်းပြောပြပေးသွားမှာဖြစ်ပါတယ်တန်တက်ကိုခန္ဓာကိုယ်မှာဟီမိုဂလိုဘင်လို့ခေါ်တဲ့သွေးနေဦးထုတ်လုပ်တဲ့နေရာမှာအသုံးပြုပါတယ်ဟီမိုဂလိုဘင်ဟာအောက်ဆီဂျင်ကိုအဆုတ်ကနေတစ်ဆင့်ခန္ဓာကိုယ်အနက်သယ်ဆောင်ပေးခြင်းနဲ့ကျွတ်သားတွေထဲမှာအောက်ဆီဂျင်သုံးလောက်ပေးခြင်းလုပ်ငန်းစဉ်တွေကိုဆောင်ရွက်ပေးပါတယ်ဒါကြောင့်ခန္ဓာကိုယ်မှာလုံလောက်တဲ့တန်တက်ကိုမရရှိတဲ့အခါသွေးနေဦးထုတ်လုပ်မှုထိခိုက်စေပြီးသွေးထဲကိုအောက်ဆီဂျင်လုံလောက်စွာမရောက်ရှိနိုင်တော့ပါဘူးခန္ဓာကိုယ်မှာတန်တက်ချွတ်တဲ့အခါသွေးရနဲ့ယောဂအပါအဝင်တက်ရှူချက်ပြီးမောပန်လွန်းနေခြင်းဇပင်နဲ့အသားရည်မွေးချောက်ခြင်းကိုယ်ခံဆွမ်းအားကျဆင်းခြင်းစတာတွေကိုခံစားရမှာပါခန္ဓာကိုယ်အတွက်လိုအပ်တဲ့တန်တက်ကိုအသားနဲ့အသီးရွက်နှစ်မျိုးလုံးကနေရရှိနိုင်ပါတယ်အနီရောင်အသားပင်လယ်စာကျတာပေတာပေမျိုးမျိုးအစိအစံနဲ့အစိမ်းရောင်ရွယ်မျိုးမျိုးတို့ကိုစားသုံးခြင်းဖြင့်တန်တက်ချူတဲ့မှုကာကွယ်နိုင်ပါတယ်။တခုသတိပြုရမှာကတော့ကိုယ်ဝန်ဆောင်မိခင်လောင်းတွေအနေနဲ့တန်တက်ပြုရတဲ့အစားအစာတွေထဲမှာအသေးစားသုံးခြင်းကိုတော့ရှောင်ကျဉ်ရမှာပဲဖြစ်ပါတယ်။ဒါအပြင်မိမိမှာတန်တက်ချူတဲ့နေပြီလို့တန်တက်ရှိရင်တော့တန်တက်အားစိတ်မျိုးမျိုးကိုတွဲဖက်တောက်သုံးဖို့အကြံပေးချင်ပါတယ်။